ေးမှာကတော့ကျမတို့လက်တီပန်နေစံပြီးသားစုကနေပြီးတော့ rapid twin magazine နဲ့ကလေးလေးတွေအတွက်ဒီအဆောက်အိမ်လေးတွေပေါ့နော်အဲ့ဒါလေးကိုဒီလျှောက်ပေးထားတာလေးကိုမျက်ဆက်ပေးချင်ပါတယ်အခုဒီအိမ်လေးကတော့ customer တယောက်ရဲ့သူရဲ့ချစ်လားဆိုတော့လုံလေးတစ်ခုပေါ့နော်အော် special order မှာထားတဲ့အိမ်လေးကအိမ်လေးကဒီ customer ရဲ့အိမ်အခန်းထဲမှာပေါ့နော်အဲဒီရတဲ့ခင်မှာစနစ်တကျဖွင့်တည်ရအောင်ဟိုဒီဇိုင်းတိုင်းထွားပြီးတော့เนาะဆောက်ထားတဲ့အိမ်လေးတွေပါတယ်ဒီရုံအိမ်လေးမှာဆိုရင်ကျွန်တော်ကနေပြီးတော့မှတစ်ထပ်အိမ်လေးပေါ့เนาะစဉ်းပေးထားတယ်ဆိုတော့အောက်ထပ်နဲ့အပေါ်ထပ်မှာရုံလေးကဝင်ပြီးတော့မှပုံးဖို့ပြီးတော့နေလို့ရမယ်အဲဒီလိုမျိုးကတော့အပေါက်ကလေးရဲ့အထည်ရခွင်လေးရဲ့ဆိုပြီးအဲ့လိုအိမ်ပုံစံလေးကိုအပေါ်ထပ်မှာလည်းတိုင်အောက်မှာလည်းတိုင်လုပ်ပေးထားပါတယ်ဒီဇိုင်းလေးကတော့ရဲတဲ့ပုံစံလေးလုပ်ပေးထားပါတော့။ချန်ဒီယိုပုံစံလေးနဲ့လည်းဒီမှာဝရနာလေးကိုကပ်ပေးထားတယ်။အဓိကတော့သူ့ချောက်လေးအစီအစဉ်ရောက်ပါတော့။အခင်းမြောက်အပွက်စစ်ပြီးခင်းပေးထားတယ်။အဲ့ဒါမှဒီခီလုံးလေးတွေ၊ဒေးလေးအောက်ချမ်းမြင်ကြပါဘူး။ကျမ်းမာရေးလည်းညွှန်ပါပါတော့။အဲ့ဒီပုံမှာမှထပ်ပြီးတော့ခြေရောက်မလာတဲ့အပေါက်ပါတဲ့အခင်းများလေးထပ်ပြီးခင်းမယ်ဆိုရင်ခင်းလို့ရပါတယ်။အခင်းများပြော့လေးတွေခင်းပေးဖို့လိုမယ်နော်။အဲနောက်တစ်ခုကတော့ဒီအိမ်လေးတွေကအဓိကရှိတာ၃ခုထားတဲ့တာကယုံလေးတွေအတွက်တင့်တော်ဆုံးတဲ့တာမျိုးဆောင်လုပ်မိထားပါတယ်။စိတ်တုတ်ရှင်လည်းရတယ်မတုတ်တဲ့တဘာဝအတိုင်းမှာရေစူးဆန်မိုးစူးဆန်ပုံစံနဲ့လည်းလေ့ရပါတယ်အဲတည်ယူပို့ဆောင်လာတော့ဒီရန်ကုန်မြို့တွင်းမှာပေါ့အခြားခြားသောမြို့များစီပါအရင်ကကြအလွယ်တကူတည်ပို့လို့ရအောင်စီစဉ်ပေးပါလိမ့်ရှင်အဲအရွယ်စား size ပမာဏကြတော့ပို့ထားခြင်းနဲ့နေရာပို့တော့ပြီးရှင်တယ်ပေါ့နော်ပို့ထည့်ခြင်းနဲ့ကလေးပေါ့နော်ရုံးပါတီမြောင်းမကဘူးအခြားခြားသောကလေးတွေအတွက်ပေါ့နော်တို့တွေလိုအပ်တဲ့အားလေးတွေကို size နဲ့ design လေးလုပ်ပြီးတော့မှ customer စိတ်သက်ပေါ့နော်ဆင်းရဲပြီးတော့လုပ်ပေးပါတယ် size ကတော့ဒီကြောင်အိမ်လေးဆိုရင်လည်းအဲ၄ဘက်၄လမ်းကြောင်အိမ်ကိုပုံစံလေးထင်တာဆိုရင်လည်းအဲတပေးခွဲ၂ပေးတပေးတပေးရနေစားပြီးတပေးခွဲ၂ပေးတပေးခွဲ၃ပေးအဲ့ဒါမျိုးတော့ဒီ size အကြီးဆုံးတော့လိုချင်တဲ့အထက်တွေရပါမယ်အဲမြောင်လေးတွေအထက်အစင်လေးတွေဒီကားလေးနဲ့ကပ်လို့ရတဲ့အထက်မြင့်လေးအများကြီးလည်းလုပ်ပေးပါလိမ့်ရှင်အဲဒီကားလေးကိုဆက်ပြီးတော့မှစူစားပြီးကြည့်ကြပါအောင်နော်အဲဒီမှာဆိုရင်ဒီကားကလည်းယုံအတွက်တင့်တော်ရဲ့ဒီကားပုံစံလေးလုပ်ပေးထားပါတယ်။တို့အတွက်ကိုအစဉ်ပြေစီမယ်၊တက်ရတာအစဉ်ပြေမယ်၊လွယ်ကူစီမယ်၊တို့အတွက်အဲတင့်တော်ဆုံးသောပုံစံလေးကိုလုပ်ပေးထားတယ်။